ကောက်တောင်မျိုးပူလုံးတုံတုံကျေးရွာမှာအဖွားဖြစ်သူကခင်ပေါ်နဲ့ပါလာတဲ့မိကိုရိုက်တမှုဖြစ်ပွားခဲ့လို့သိရပါတယ်။ကောက်တောင်ခိုင်ကောက်တောင်မျိုးနဲ့ပူလုံးတုံတုံကျေးရွာအောင်မြင့်တန်းနှလမ်းမှာနေထိုင်တဲ့ဒေါ်တန်းနဲ့ရွယ်ခေါ်မိကန်ဟာခင်မုံဖြစ်သူဘက်ကပါလာတဲ့မိမာလေးကိုဒီဇင်ဘာလ12ရက်နေ့မှာနေအတွင်းလက်နဲ့ရိုက်ချင်းခြေထောက်နဲ့ကန်ချင်းတပြက်စီနဲ့ရိုက်ချင်းန
လာတာကြောင့်ကျေးရွာအုပ်ချုပ်ရေးမှူးဦးဆောင်ပြီးကော့တောင်းမြို့စေယုံကြီးကိုတင်ဆောင်ကုသပေးခဲ့တယ်လို့သိရပါတယ်။အဲ့လိုကုသပေးခဲ့ပေမဲ့မတ်ဆောင်ဇာဝင်းဟာဥကောင်မျက်နာရင်ဘတ်နောက်ကျောနဲ့ခြေထောက်တို့မှာရရှိထားတဲ့ဒဏ်ရာတွေကြောင့်သေဆုံးသွားခဲ့ရတယ်လို့သိရပါတယ်။သေဆုံးခဲ့ရတဲ့မတ်ဆောင်ဇာဝင်းဟာအသက်၄နှစ်အရွယ်သာရှိသေးပြီးအဆိုပါဖြစ်စဉ်နဲ့ပတ်သက်ပြီးပူလုံတုံတုံကျေးရွာအုပ်ချုပ်ရေးမှူးဦးစင်ကိုကတရားလိုပြုလုပ်တိုင်တိုင်းခဲ့တာကြောင့်ကော့တောင်းမြို့မှာရေစခန်းကပ2169မြင်းဆောင2019ရာဇဝတ်ကြီးပုံမှန်300နှစ်နဲ့အမှုဖွင့်ဆောင်ရွက်ထားတယ်လို့သိရပါတယ်။